โยคีดุรเซมยาอาลุงมิมิดุขันดากุอริยาบุกลิมยาตาสวาทัยมิโรอายุงระวาสิเมตวาสิเรเนติยารกุนาอยู่ในยาบาบีอันนี้ตาธนาโรนิณชาวงายางาเซบีนิก็จะได้เกิดแต่ถ้าดวงยาชาวเสียชีวิตดูแลลำบีจอสัตว์ดวงเย่ในถ้าคนคนนี้นั่นละไปสลียันเนียจิตุโรชินเอกมหาบัณฑิตบุกเสียรอบยาจีอีเตียฐานะอักวัมเตียดสัตว์ลียงตาสียักเวยงตาธรรมยงดวงจีนัยมันเรื่องเลี้ยงเลี้ยงด้วยแต่เรื่องต้องได้ทางดอมุจยาคงดอพยามุชิดอตั้งการอเชนตุมยาบ่งดูอาอุทิศบันเซนเลี้ยงมิวมิมิวพระดูจีเมียอาอามุทายุ่งเดียบวรอพิมยาวิจูรอซองพ่อมาจีมุจิมบาบิลุกอัตโตบอกวิปัสสนางานยาดาชูอลุเบเตียเวสรุปทานยาธรรมดานักุตุเสมยาพิจารณาอภาอุกันยุอาจิสุยิมิดอกเข็งจีโกอมูทาบิโรอกวัตยานเสมิดวิสุยะอุดิงเวดอเทมิดาสุช่วยบีสันตามะลุรังยุลุอาโตธรรมบุษณียากาลาอคาธรรมยานัยเตียรอนาจอยอดอมุลาจากงดอโยกีตุรอสิมยาอาลุสิฉันตาจิโกยจัมมาจิมจีสงสวาเนอุดเลโอฮบยอบยาตามะติสสาเตียมยากูนาเลนานัยยาบาสีนาเลอไดเลติจาบาสีติเลไดเลติบวะติขันธามะสွ่นจาเกตันตระทุกขะเลสะไดนัยดอปกุฎุปกุมยามยาพิจารณาสิลุสิอุจวะเมตตาบุตรปีไลปันเนาะที่สาธยาโรรุกหัวจายานัยอนันตโกอินเจสุสิมยาพิจารณาพยายรณาเตียยรณาตังกายรณายรณารมยาสองบารุเนตวะอมิภะเสียทักษิณเจสุสิบังดูอาปูโซเจสุสัตโตอาภิลกาอุดิเมมาตุยะนิตยานาจวยอลาจาโตตันตระอิสุยรอมิยรออบังดูอาเจสุสัตโตอนิเนฮอจาตวามาဖြစ်ပါတယ်ครับครับอารมณ์โตตรกองอบังดูเลมิมิรุကိုယ်ပိုင်ရရှိထားတဲ့တတိဗရိယပညာတွေကိုကောင်းစွာအသုံးချနိုင်တဲ့အသုံးချတတ်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကြိုးစားပါလို့ရှေးဦးစွာလေးစားစွာနဲ့တိုက်တွန်းပါเนาะမှန်ပါဗျာတတိဗရိယပညာဒါအလုံးမှာအတီးတီးရှိပြီးသားဖြစ်ပါလေစိတ်ဒီစေသိသိတွေမှာဒီတရားတွေပါလာပြီးသားအသုံးချတတ်တာနဲ့မချတတ်တာအသုံးချနိုင်တာနဲ့အသုံးချတတ်တာတမျိုးတော့ချနိုင်တာကတမျိုးချွတ်အသုံးချတတ်တယ်မချနိုင်ဘူးမချရဲဘူးဟမ်အဲ့တော့အသုံးလဲချတတ်ရမယ်ก็เลยฉันน่ะยะเออดานี้เนี่ยปัสสะไปชื่ออุสวาบ่นี่คุณรู้พระเจ้าชื่อกุรมยาจีชื่อซิงก็พระပြောแก่แต่สกาลนี้สังยุปปาลีดอตักกะเวะบ่นี่ตักกะเวะสุตะจาเมญีเนี่ยปัสสะดาดิตะจาเมญีก็
ตุยันตุชิเลยธรรมจาธรรมจาสิทธิ์ได้เนี่ยอสุรเนาะอวิปัสสิทธิ์อสุรใต้ปีโกอสุรณัปปีโกโอชุตะวิปัสสิทธิ์หลุขอไอ้วิปัสสิทธิ์อสุรณัปไม่นี้กะสิทธิ์ไม่เท่นายตะจาตอๆใต้เนี่ยแหละตัวเออตะเยจจารอวิปัสสิทธิ์กะสิทธิ์ฉิเมตุอสุรณัปตาฤโกตะคายสิสิสิมองตีပြီးတော့แตตะจาตะจาใต้ปีแตသိမ့်เนี่ยဒါသူတို့အဆိုရတော့ဒါပရိသနတ်ပြည်ငကောကမြင့်မို့တောင်ထိတ်မှဒါအသူရာနတ်တွေနေတယ်အဲဒီမှာအသူရာတွေတည်ရည်တည်ရဲ့တောက်စမှုရစ်ပြီးတော့အမျောကျူးနေတဲ့အချိန်တရားမင်းကြီးကတောင်အောင်ကန်ချလိုက်တယ်ဒီလိုရှိတယ်ဒါလည်းပုံမြင်လားအမှန်လားတော့ဘယ်လည်းမသိဘူးပေါ့လေနော်အဲ့တော့ဒါကိုမကျေနပ်ဘူးပေါ့လေနောက်တရားမင်းရဲ့ကုလောလောဆယ်မိဖုရား၄ယောက်ထဲကတယောက်သူစားအဲ့ဒါလေအသူရာအသူရိဏမင်းကြီးရဲ့သမီးသဘောမတူပဲသွားယူထားတယ်ဒါလို့လည်းရှိတယ်ရှိတော့သူတို့အများအားစစ်ခင်းနေတယ်ပေါ့အဲ့တော့စစ်ခင်းနေတော့စစ်ချီထွက်လာပြီဆိုတရားအကြမ်းတရင်ပို့တယ်ရှီတန်းကနေပြီးတော့အေးအသူရိဏတော့စစ်ထွက်လာပြီတရားပြင်ထားဆိုတော့တရားမင်းကြီးကသူ့အားကိုးရတဲ့နတ်သားတွေတဲ့ကသူ့ဝီရဆိုတဲ့နတ်သားရှိတယ်ဘာလဲလဲသူ့ဝီရသူဝီရမဝီရဝီရနော်ဝီရဆိုတာရဲရဲတာသူဆိုတာကောင်းစွာကောင်းကောင်းရဲရဲနဲ့သူစစ်သူကြီးပေါ့လေနော်သူဝီရနတ်သားမင်းခုအသူရိနေခြေတက်လာပြီအဲ့တော့မင်းရှိကနေတွားပြီးတော့ဂျိုတိုက်နဲ့မှငါနောက်ကလိုက်ခဲ့မယ်တွားဟုတ်ကဲ့တရားမင်းကြီးပြောတယ်မေ့တွားပြောနေတာဟုတ်ရဲ့အဲ့သူနဲ့သမီးလေးတွေကလာနေသူကြည့်ရင်ဖြူရင်နဲ့ပြောနေတော့ဟိုကစစ်တိုက်ထွက်သူပြောတာသွားပြစ်သလားသွားပါဗျာတရားကလည်းပတ်ပြီးတော့သူစစ်စီစဉ်ပေါ့လေဖြူဟာခင်းဖို့အဲစစ်သားဘာညာစုနေတယ်ဆိုပြန်လာတော့သူ့ဝီရမသွားသေးဘူးအဲ့ဒါသူ့ဝီရမင်းသွားတော့ဟိုကခြေတက်လာနေပြီလမ်းကနေသွားခံတိုက်ထားဟုတ်ကဲ့တရားမင်းကြီးသွားတော့ပါပါဟမ်ဘသူလည်းတူလည်းတော့မသိဘူးပေါ့ဗျာနော်ဟမ်လောက်ကြတော့မလားဆိုတော့လောက်တော့မှာပါခင်ဗျာပြင်ကြတော့မလားဟေ့ဆိုတော့ပြင်ရောက်တော့လည်းတုံရင်းမယ်အခုလည်းသူ့ဝီရထွက်တိုက်မလားပါခင်ဗျာသုံးခါပြောသုံးခါသုံးတော့နော်အဲ့တော့ဗိရာမင်းကြီးကနောက်ဆုံးတစ်ခေါက်သူ့ဘက်ကစစ်ပြင်းဆင်ပြီးထွက်တိုက်တော့မယ်အဲ့ဒီအချိန်မှာသူ့ဝီရစီသွားတော့ဟိုကပျော်ကောင်းလို့ရှိတယ်ဟေးသူ့ဝီရတဲ့မင်းကွာတဲ့ငါသုံးချိန်ပြောပြီးပြီတဲ့ဒါတော့မင်းမသွားဘူးတဲ့တကယ်လို့များကွာကိုယ်ကိုယ်တိုင်ရဲ့တတိဝရိယနဲ့လုံးလာကျိုးကုတ်အာမထုတ်ပဲချမ်းသာရမယ့်နေရာရှိရင်မင်းသွားတော့မင်းဝရိယမရှိတဲ့ကောင်တကယ်လို့များအဲ့ဒီနေရာမျိုးရှိရင်လည်းငါပါခေါ်သွားတဲ့ကိုယ်ကိုယ်တိုင်ကျိုးကုတ်အာထုတ်မှုမရှိပဲနဲ့ချမ်းသာဆိုတာမရနိုင်ဘူးဥစ္စာလည်းမရဘူးຢາລູກົ່ງໄປແລ້ວຢາພະຍາອະລົ້ມລົ້ມແດ່ດູລູກນິຍາມຊິພະຍາອະລົ້ມລົ້ມດີແດ່ລູມາຊິຍາຊິແດ່ຢາຊິຊິມາແດ່ຕົ້ວປາລະລະມາແດ່ອ້າຍອະລົ້ມລົ້ມແດ່ລູກນິຍາຍາຕົ້ວຫຍັງແລ້ວຕົ້ວບີບໍຢາອະຄຸສິດທູຈີຕຸວີລະລົ້ມປາລູກບອກແດ່ລົ້ມລະລົ້ມປາພະຍາອ້າຕາຈາແມ່ຫຍັງບອກຊາແດ່ດາຕາຈາແມ່ບໍ່ລູກຕຸມິນກະສອຍເນາະອ້າຍນາແດ່ເຊັບຂັບລະບີနော်စစ်တိုက်မှာပဲဗျာနော်တရဲမှာမင်းဖြစ်တာဟုတ်အဲ့တော့သူမင်္ဂလာလို့ဆိုရင်တော့ဇက်ဖြတ်ပြတ်ပြီးအပြစ်ကဒါပဲအဲ့တော့တရားမင်းအသိသဘောကောင်းလို့သူ့ဝိဓာတဲ့သွားပါကွယ်တဲ့မင်းဘာမှမလုပ်ရပဲချမ်းသာတဲ့နေရာရှိရင်မင်းသွားတော့ငါလည်းအဲ့ဒီနေရာခေါ်သွားရှင်းလားရှင်းပါဘူးခင်ဗျာကိုယ်လည်းမပြင်းပဲများကောင်းလာကြရဲ့အတူသွားကြပါစို့လို့ရှင်းသလားရှင်းပါပါဘောင်းမှာသ
ูแล้วตุวีระပြောနေမှာဟမ်ဟိုဇက်ကပြီးသွားပြီဒါစာအုပ်ထဲမှာရှိတာခုလောလောဆယ်ဂျင်းဆိုင်နေရတာခင်ဗျားတို့ကြုတ်တို့ရှင်းသလားရှင်းပါဗျာမပြင်းမဲနဲ့တော့မကောင်းဘူးဘယ်တော့ကောင်းမှလဲထိုင်ဆောင်မနေနဲ့လူတွေပါဇက်ဖျားမှာအများကြီးပြောနေကြတာဥစဉ်ကជីជីပြီးတော့ရင်ထဲမှာစိတ်မကောင်းဘူးဝမ်းနေလုံးလို့ဒီပမာလူမျိုးဘယ်တော့မှမတိုးတက်နိုင်ဘူးဒါဆုံးဖြတ်ထားတယ်အဲ့ဒါကြောင့်လဲနိုင်သလောက်စွမ်းသလောက်ပုံပေးနေတာနော်ရှင်ဗျာဘယ်တော့မှခက်ကကောင်းလားမသိခက်ကောင်းမီဦးမလားမသိပါဘူးဆိုသူဘာလုပ်လို့ဆိုတော့လည်းဘာမှမလုပ်ဘာမှမလုပ်တဲ့လူကဘယ်တော့ကောင်းမလဲဆိုဘယ်တော့မှမကောင်းဘူးရှင်းလားရှင်ပါပါအဲ့လိုလူတွေကြီးပဲဗမာတပြည်လုံးလိုက်ကြီးအဲ့လိုလူတွေကြီးပဲရှင်းလားရှင်ပါပါအဲ့တော့ကောင်းအောင်ထိုင်ဆောင်နေရမှာလားကောင်းအောင်လုပ်ရမှာလားကောင်းအောင်လုပ်ရမှာပါဗျာအေးပြည့်နေမှန်းသိရင်ကျင်းရတယ်နော်ကျင်းရပါတယ်ဗျာရောနေမှသိရင်ရောပါဘူးအေးစင်ချေအောင်လုပ်အောင်ပါဗောဟမ်လုံရဲတဲ့သတ္တိလုံနိုင်လဲစွန့်အားမရှိဘဲနဲ့ရပါပါဗျာဘယ်နည်းနဲ့မှမဖြစ်နိုင်အဲ့တော့ဆက်ပြောမယ်ဒီတိုင်းလေးပဲဒါတသုတ်သူဝိရသုတ်ခေါ်တယ်အဲ့ဒီနောက်မှာဝိပဿစိတ်တိသုတ်နော်တခါတည်းပဲဝက်ကတူတူမို့လို့တွဲဟောမှာဒါလေးလည်းပြောခြင်းလို့ကိုထည့်ပြောရတာသုံးနှစ်ခုပေါင်းတော့တောင်ပေါင်းပြီးတော့ဟောတယ်လို့ဆိုမှာပေါ့ဗျာနော်အဲ့တော့အလုံးမှသားထားဖို့ရကကိုကိုတိုင်းသူတော်ကောင်းဖြစ်ချင်သလားဖြစ်ချင်ပါတယ်ခင်ဗျာဒီတဲ့ကြီးကြီးကျယ်မေးရရင်နိဗ္ဗာန်မဲ့ဖို့လိုချင်လားလိုချင်ပါတယ်ခင်ဗျာအဲ့စကလုံးကျတော်တော်ကြီးကျယ်သွားပြီနော်နိဗ္ဗာန်နတ်သပစ္စယဟောတုသိကြီးကျယ်တဲ့ဇာတ်တွေပြောနေတာဒါပေမဲ့အလုံးနဲ့မတွဲမိပဲနဲ့တော့ပစ္စယဟာလဲအဟောသိကံဖြစ်မှာရှင်းလားရှင်းပါပါနိဗ္ဗာန်နဲ့ထိုက်တန်တဲ့အလုတ်ထိုက်တန်တဲ့စိတ်ထားထိုက်တန်တဲ့အจิตရှိမှပစ္စယောဥပကာရကောခြေစုပြုမှာရှင်းပါပါဗျာခြေနက်ကဲ့လားရှင်းပါပါဗျာအဲ့တော့အခုကောင်းအောင်ထိုင်ဆောင်နေရမလားကောင်းအောင်လုပ်ရမလားကောင်းအောင်လုပ်ရမှာပါဗျာရောနေတာပဲမကောင်းဘူးလို့ပြောနေရမလားတန့်စင်အောင်လုပ်လိုက်ရမလားတန့်စင်အောင်လုပ်ရမှာပါဗျာအိမ်ထဲဆံရောက်လာပြီဗျာခဲပါတာသလဲပါတာစပလုံးပါတာညီးမင်းနဲ့ရွေးထုတ်လိုက်ရှင်းလားရှင်းပါပါခေါင်းကောင်းစားရင်ရွေးလိုက်လေမရွေးပဲစွားရင်သွားချိုးမှာပေါ့ရှင်းလားရှင်းပါပါခုခင်ဗျားတို့ဘုရားဘာသာတွေမရွေးပဲစားနေကြတယ်ရှင်းပါပါအဲ့ဒါကြောင့်ပဲ့ရွေးကုန်လားဟမ်ဘိုးတော်ဆိုလဲဖေးမှန်မှန်ဗျာမှန်မှန်ဗျာနတ်တော်ဆိုလဲဟုတ်ပါပြီမှန်မှန်ပြီဟမ်ဘာမရွေးခင်ဗျားတို့ကုန်စားလားရှင်းလားရှင်းရောနေတယ်ရွေးပလိုက်ရွေးပလိုက်ကျင်းရသလားကျင်းပါဘုရားရှင်ရဲ့စကားဘုရားရှင်ရဲ့အဆုံးအမတွေဟာအမတန်မှအရာသာပြေဝပဲအနှစ်သာရရှိတဲ့စကားတွေကျင်းလားရှင်းလားယူပါတယ်ဗျာအဲ့တော့ကြည့်ရင်လည်းယူပေါ့ဗျာဥဒ္ဓမင်္ဂလကတော့ဘုရားပြောတာကလွဲရင်ဘယ်သူစကားမှမယူဘူး